ိမ်ကူတည်ဆုံးတာနဲ့ပတ်သက်ပြီးအိမ်ရှင်မျိုးသမီးတရားရင်ဆိုင်နေရတဲ့မှုကိုဒီကနေ့မှဆက်စစ်ခဲ့ပါတယ်။အမှုကိုရန်ကုန်တောင်ပိုင်းခံတရားအောင်မှဆက်စစ်ခဲ့တာဖြစ်ပြီးဒီကနေ့မှတော့အိမ်ကူမျိုးသမီးနေထိုင်တဲ့ရွာကအမျိုးသမီးနှုတ်ကိုဆက်စစ်ခဲ့တာပါ။အဲ့ဒီမျိုးသမီးနှုတ်ကတော့အိမ်ကူဒေါ်ကင်မဟာသူကြုံတွေ့ခဲ့ရတဲ့အခြေအနေတွေကိုမတည်ဆုံးမီနောက်ဆုံးပြောပြခဲ့တဲ့သူတွေဖြစ်တယ်လို့ဆိုပါတယ်။ဒီနေ့စစ်ဆေးမှုမှာထွက်ဆိုချက်တွေကရဲစခန်းမှာစစ်ဆေးခဲ့တဲ့စစ်ဆေးချက်တွေနဲ့တစ်ထပ်တည်းကြာနေရလို့တရားလိုရှိနေတော့စစ်အမင်းကပြောပါတယ်။ဒေါ်ထီထီမော်ကတော့အဲကရင်မရောက်လာတယ်ရောက်လာတဲ့အချိန်မှာဆိုတော့ကရင်မတန်ရာတွေကိုလှန်နှောကြည့်တယ်ကရင်မလည်းတန်ရာတွေကိုလှန်ပြတယ်အဲ့လိုပြတဲ့အချိန်မှာကျန်တဲ့တက်တီတွေကလည်းရှိနေတယ်ဆိုတော့သူကတိတိကျကျထွက်ဆိုသွားတယ်။အဲ့ဒီမှာထူးခြားချက်ကပါလဲဆိုတော့ကြိုတင်ထွက်ချက်ပါကျင်းချုံဥပဒေပုံမှာ164လို့ခေါ်တာကျူတင်ထွက်ချက်ကျူတင်ထွက်ချက်ဆိုတာကအခုရဲစခန်းမှာလည်းဒီတိုင်းသူထွက်ခဲ့တယ်အခုဒီမှာတရားရုံးမှာထွက်နေတဲ့တိုင်းထွက်ခဲ့တယ်နောက်တစ်ခါရဲစခန်းပြီးပြန်တော့တွင်တင်းမြို့နယ်တရားရုံးမှာသူတို့ကျူတင်ထွက်ချက်တွေထွက်ခဲ့ကျူတင်ထွက်ချက်ကအတိအပယ်ကတော့ပြစ်မှုတစ်ခုခုမှာအလုံးနေကြပုံစံတော့ပြစ်မှုတစ်ခုခုမှာဒီအမှုကိုခိုင်မအောင်ဒီပြစ်မှုကိုခိုင်မအောင်လို့တရားလူပြတ်သက်သေးတယ်သူတရားရုံးမှာအိုင်အိုတွေဘာတွေကနေပြမစီစဉ်ပြီးပြတော့မှကျူတင်ထွက်ချက်နဲ့အမှန်တော့အမှုကိုခိုင်မအောင်ခြိလိုက်တာပေါ့164ပြုစံကျင်းတော်ဥပဒေ164နဲ့ပြုထွက်ချက်ပေးတာပြီးခဲ့တဲ့မေလရဲမှာတွန်းနေမြို့နယ်ကအသက်35နှစ်ရွယ်ဒေါ်ကင်မကိုအင်ရှင်ဖြစ်သူကသူ့အိမ်ကနေရွာကိုပြန်ပို့ဆောင်ခဲ့ပြီးနိုင်ပိုင်းတွင်မှာဒေါ်ကင်မဟာတည်ဆုံးခဲ့လို့အနီးအနားပတ်ဝန်းကျင်သူကဆိုကြပါတယ်ဒေါ်ကင်မမတည်ဆုံးခင်မှာတော့အင်ရှင်မျိုးသမီးကသူ့ကိုညှဉ်းပန်းနှိပ်စက်ခဲ့တယ်ဆိုပြီးကြေးရွာလူကြီးတွေနဲ့အနီးအနားကသူတွေကိုပြောဆိုခဲ့ရကြောင်းကြေးရွာလူကြီးတွေကတရားလိုပြုလုပ်ပြီးအင်ရှင်ဖြစ်သူကိုတရားဆွဲဆိုခဲ့ကြတယ်လို့သိရပါဗျ။အမှုမှာတော့တသက်အဖြစ်20ကျော်တင်သွင်းထားရပဲဖြစ်ပါရှင်။